အလုံးမင်းင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ညရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဖီယားတွေများနေတဲ့ Real Madrid အသင်းရဲ့နေပြစီနီဒီဇီဒန်တရားကလပ်သင်းကနေသူကိုအချိန်တိုင်းတားတခုထိပေးထားတဲ့ Champions League <laughs> ပြိုင်ပွဲမှာအုပ်စုနောက်ဆုံးပွဲအဖြစ်မူချင်ကလာဂန်နဲ့ကန်ရမယ့်ပွဲအထိအချိန်ပေးထားတယ်လို့ဆိုတော့ပါတကယ်လို့များအဲ့ဒီပွဲမှာရလတ်ဆိုးခဲ့ပါက သူ့အနေနဲ့ယာရူကာတေချာပေါက်ထုတ်ပယ်ခံရမယ်လို့လဲဆိုထားပါတယ်။ရီယရဲ့နီးပြယာဒူထွက် Frodinino Pires ကြီထားတဲ့သူနှစ်ယောက်ရှိပါတယ်။တယောက်ကမော်ရစီယိုပိုချေတီနိုနဲ့နောက်တစ်ယောက်ကရီမထွေးရဲ့ခန်ဝင်ကစားမဟောင်းတယောက်ဖြစ်တဲ့ရာဝူးပါ။ဆိုတော့ ဇီဒတ်ရဲ့နေရာမှာအစားထိုးဖို့ရံသိက်ထားရတာနှစ်ယောက်ရှိတယ်။ဒါပေမဲ့ဇီဒတ်အင်းနေသူ့ဘောကတန်တရားတွေရှိတာလေကိုလုံးကိုမွန်ချင်ဂလာဘတ်နဲ့ချန်ပီယံလိဘ်ပွဲမှာအနိုင်ရဖို့လိုအပ်တယ်။အဲ့ပွဲနိုင်ရခြင်းမယ်ဆိုရင်တော့သူ့ကိုဆက်ထားမယ်။အဲ့ပွဲကအနိုင်မရရင်ချက်ချင်းအစားထိုးသွားမယ်ဆိုပြီးတော့မာကာသတင်းစာကဖော်ပြထားတယ်။ဒီချိန်မှာပဲရီယယ်ဟာနောက်ခံလူဆာဂျီယိုရမ်ဘို့စ်ကိုတတ်တန်းတိုးမမှောက်တော့ဘူးလို့ဆိုလိုက်ပါတယ်။ဆိုတော့လက်လွတ်တေသားရစာဂျီယိုတစ်အဆင်မပြေဖြစ်နေတဲ့အချိန်ရမ်ဘို့စ်ကိုခေါ်ခြင်းနဲ့ကလပ်တွေကလည်းအများကြီးပါ။ဒါပေမဲ့ဆာဂျီယိုရမ်ဘို့စ်ရဲ့အခြေ က3 4နေ့အထက်သူက log in တဲ့အချိန် real back ကအလွန်ဆုံး နှစ်မက်စီမန်ပေးဖို့သာပြင်ဆင်ထားတဲ့အတွက်နောက်ဆုံးမှနှစ်ဖက်ကြားမှာသဘောတူညီမှုရလို့ရီယဲမထွေ့အနေနဲ့ကလာရှီချာပိုင်ဆိုင်ထားတဲ့သူတို့ရဲ့ခံဝင်နောက်ခံကစားမဖြစ်တဲ့ဆာဂျူရာမို့စ်ကိုလက်လွတ်ဆုံးရှုံးသွားဖို့အဆီစဉ်ရှိထားပြီးလို့ဆိုပါရစေဘာစီနားအသိငှာတိုက်စင်မှုမက်စီကိုသူရဲ့အသိအပေါ်ဟောင်းနေမာကပြန်လဲတွဲကစားဖို့အလိုရှိတယ်လို့ဆိုလိုက်ပါတယ်နေမာဟာဒီနေ့ကမန်ချက်စတာယူနိုက်တက်ကိုအဝေးကွမှနိုင်ခဲ့တဲ့ပွဲပြီးမှာ သူနဲ့နဲ့မက်ဆီနဲ့တွဲကစားဖို့လို့ရှိကြောင်းနဲ့မက်ဆီဟာသူ့ရဲ့ပယ်ရစ်စင်ဂျာမင်းကိုပြောင်းလာဖို့ရှိတယ်ဆိုပြီးတော့သူကပြောထားပါဗျ။ဒါ ESPN တတိယဌာနနဲ့送တွေ့ရမှာနေမာကပြောကြတာဖြစ်ပြီးတော့ကျွန်တော်ကဘာစနာကိုတွန်းဖို့ထက်မက်ဆီကဒီကိုလာဖို့ရှိတယ်ဆိုပြီးတော့သူကအဲ့လိုပြောကြတာပါ။နောက်ဘာစနာအသင်းမှာယုံကြည်မှုတွေပြန်ရပြီးတော့ခြေစွမ်းပြဂိုးတွေသွင်းနေတဲ့တိုက်စစ်မှူးအန်ထရန်ဂရီစမန်တယောက်နောက်ဆုံး၃ပွဲဆက်ဂိုးသွင်းနိုင်ခဲ့ပြီး ဒါဟာဘာစီလိုနာအသင်းသမိုင်းတစ်လျှောက်မှာဂရစ်မန်အတွက်ပထမဆုံးဂျင်၃ဘွယ်ဆက်ဂိုးသွင်းနိုင်ခဲ့တာပါ။ယုံကြည်မှုအများကြီးပေါ့ဆနိုင်ပေမဲ့ဂရစ်မန်ဟာနောက်ပိုင်းမှာပုံမှန်ကစားကွင်းရသလိုခြေစွမ်းပြလာရင်ကဇက်တိုက်ဂိုးတွေသွင်းခဲ့သလိုတိုက်စစ်မှူးမာတင်ဘရဝေးလည်းခြေစွမ်းပြလာတယ်။ဒီရိုနယ်ကူမန်အနေနဲ့ဂရစ်မန်နဲ့မာတင်ဘရဝေးရဲ့အကောင်းဆုံးပုံစံကိုရအောင်ဂျိုးပန်းနေတဲ့အချိန်ဂရစ်မန်တို့ယုံကြည်မှုအပြည့်အဝယှရှိလာခဲ့တဲ့အကြောင်းကိုပြောပြခဲ့တာပါ။နောက်တစ်ခုကဘာစီလိုနာရဲ့နီးပြရိုနယ်ကူမန်ကလီယိုမက်ဆီကိုအနား ပြလာကသူ့ရဲ့အဓိကဆုံးဖြတ်ချက်ဖြစ်တယ်လို့ဆိုပါရဲ33နှစ်ကျော်သွားပြီဖြစ်တဲ့သူရဲ့တိုက်စစ်မှုကိုရေရှင်မှာပွဲတိုင်းကစားပူထက်သူ့ကိုအနာပေးဖို့လိုအပ်ကြောင်းသူ့ကိုပရိုတက်လုပ်ဖို့လိုအပ်ကြောင်းကူမန်ကဆိုခဲ့တယ်လို့မက်ဆီကတော့ဖြစ်နိုင်ရင်ပွဲတိုင်းကစားချင်သူပါဒါပေမဲ့ကျွန်တော်အနေနဲ့မက်ဆီရဲ့ကြံໄຂမှုကလပ်သင်းတွက်လည်းအခြေအနေကိုကြည်ပြီးတော့မက်ဆီကိုအနာပေးဖို့ဆုံးဖြတ်ခဲ့တယ်လို့ရော်နယ်ကူမန်ကဆိုခဲ့တာပါမက်ဆီကတော့အခုနောက်ပိုင်းပွဲစဉ်တွေမှာ ဘွေတိုင်းပအောင်ကွတ်မရပဲတပွဲကျော်တော့လောက်တူအနာပေးချင်းခံထားရသူလည်းဖြစ်ပါတယ်။ဒီကချယ်လ်ဆီတဲ့ရနာမည်ကျော်တိုက်စစ်မူကြီးဖြစ်တဲ့အိုလီဗီဂျူရူကတော့ချန်ပီယံလိသမိုင်းမှာဒုတိယအသက်အကြီးဆုံးဟက်ထရစ်အတွင်းနိုင်သူဖြစ်မှတ်တမ်းဝင်လာပါတယ်။ဂျူရူကတော့ဟက်ထရစ်အတွင်းချိန်မှာအသက်34နဲ့63ရရှိပါပြီ။ဟိုတနေ့ကဆဗီယာနဲ့ကစားခဲ့တဲ့ပွဲမှာတူးတဲ့ ပါဖဲဟက်ထရစ်သွင်းခဲ့လို့ပေါ်စုအနေနဲ့ပနတီဂိုးပါသွင်းပြီးလေးဂိုးသွင်းခဲ့တာပါအိုက်ဘွတ်မှာဂျရူးသွက်သူရဲ့ကစားမတဒဲတက်ရှောက်မှာလေးဂိုးပထမဆုံးသွင်းနိုင်ခဲ့လို့ချယ်ဆီအသင်းက2010ခုနှစ်ဖရန်လမ်ပတ်နောက်ပိုင်းပထမဆုံးကြိမ်လေးဂိုးသွင်းနိုင်တဲ့ကစားမလည်းဖြစ်လာတာပါ။အိုလီဗီဂျရူးကတော့1965ခုနှစ်ချန်ပီယံလိပြိုင်ပွဲမှာရီယယ်မက်ထရစ်အသင်းရဲ့နမေကျော်ဟန်ဂီရီကစားမဂျီပုစကက်နောက်ပိုင်းချန်ပီယံလိပြိုင်ပွဲမှာဒုတိယအတက်အကြီးဆုံး ကိုတွင်းနိုင်တဲ့ hattrick ရှင်ပြတ်မှတ်တန်းဝင်လာခဲ့တာလည်းဖြစ်ပါတယ်။လမ်းပတ်ကဗာပြောလဲဆိုဂျရူဟာတကယ့်ကို professional ပီသားတဲ့ကစားမတယောက်ဖြစ်တယ်။သူပုံမှန်ပွဲထွက်ခွင့်မရတဲ့အချိန်တော့အကောင်းဆုံးလက်ချိမှုတွေပြုလုပ်ပြီးတော့အသင်းအတွက်အမြဲကိုအသင့်ရှိသူလို့ချီးကျူးခဲ့သလိုဂျရူဟာအနာဂတ်လူငယ်ကစားမတွေအတွက်တကယ့်ကိုစံပြကစားမတယောက်ဖြစ်တယ်လို့ဆိုခဲ့တယ်။ဒါပေမဲ့ Olivia Juru တွတ်တော်ပုံမှန်ကစားကွင်းရဖို့တော့ကျွန်တော်အနေနဲ့အာမခံချက်မပေးနိုင်ဘူးလို့လမ်းပတ်ကဆိုထားတာပါ။တခါ Manchester United ကလည်းဟိုတနေ့က PSG ကို အောင်ဂုတ်ကိုနဲ့ရှုံးခဲ့တဲ့ပွဲမှာဆိုရှာအနေနဲ့အမှားတစ်ခုကျွလွန်ခဲ့တယ်ဆိုတဲ့အကြောင်းဝေခံလိုက်တယ်။ဆိုရှာကအဲ့ပွဲမှာကွင်းလယ်ကစားသမား프ရက်ကိုလူစားလဲဖို့သူစဉ်းစားခဲ့ပေမဲ့သူလူစားလဲဖို့မလုပ်ခဲ့တဲ့အတွက်프ရက်ထွက်သွားပြီးတဲ့အချိန်မှာပွဲဟာလုံးဝကို completely different game ဖြစ်သွားခဲ့တာပါပထမပိုင်းအပြီးမှာရီယိုဖာဒီနာန်နိုဘော့စကိုတို့လိုကစားသမားတွေနောက်နမီဂျိုဖန်တစ်တို့အားလုံးကမန်ချက်စတာယူနိုက်တက်ရဲ့ဆိုရှာဟာ프ရက်ကိုတေချာပေါက်လဲရတော့မယ်တေချာပေါက်လဲလိမ့်မယ်လို့သူတို့တွတ်ထားပေမဲ့ဆိုရှာကသူ့ကစားသမားပေါ်ယုံကြည်မှုရှိတဲ့အတွက် ຈောက်73개ຈောက် ਨੇ tụ ကို લે pô ที่ຊင်းຊາເຂເບເມນາປາຍມາတော့73ບູສົ່ງພັດເຂໄດ້ສຸດພີຕູ້ຍેສົ່ງພັດແຈກູທົົ່ເພປ ્યો ຈາແກເອຫຍສົ່ງພັດແຈຈາເບ ફ્રે ຮາດຸລີຍະອະຫວາກັດທີປີໂດຍມັນເຊສເຕີຢູໄນເຕັດກາພີຊີກູ တုံဂူဂူနဲ့ရှုံးသွားတယ်ဒါပေမဲ့ဒီဘွဲမှာသူအဓိကမန်ရှင်လောက်တာကသူတို့ကစားမားတွေရရဲ့ရတဲ့အခွင့်အရေးတွေကိုအသုံးမချနိုင်တာဟာဒီဘွဲရဲ့အဓိကအပြောင်းလဲဖြစ်ခဲ့တယ်ဆိုပြီးတော့ဆိုရှာကပြောခဲ့တာပါအဲ့ဘွဲမှာအက်ဒီဆင်ကစားနည်းကတစ်ကျေအန်ထနီမာရှယ်ကနှစ်ကျေအပိုင်ဂိုးသွင်းဝင်နေရခဲ့ပေမဲ့ယူနိုက်တက်ကဂိုးသွင်းနိုင်ခြင်းမရှိတဲ့အတွက်ကြောင့် PSG ကတုံဂူဂူနဲ့နိုင်သွားခဲ့တာပါဒါခါယူနိုက်တက်အသင်းကနေရာမှာရတော့ပဲရုန်းကန်နေရတယ်လူငယ်နောက်ခံလူဘရန်ဒန်ဝီလန်ကတော့ ကလပ်တင်းကနေထွက်ခွာဖို့ပြင်ဆင်နေပြီဘရန်ဒန်ဝီလန်ဟာအစောပိုင်းတုန်းကမန်ချက်စတာယူနိုက်တက်မှာပုံမှန်ကစားကွင်းရထားတယ်လို့အင်္ဂလန် under 21မှာလည်းခြေစွမ်းပြနေသူပါဒါပေမဲ့အခုနောက်ပိုင်းအဲလက်စတယ်လစ်ရောက်လာတဲ့အချိန်လူလျှော်နဲ့တယ်လစ်ရဲ့နောက်မှာတတိယဦးစားပေးဖြစ်ရှိတဲ့နောက်ပိုင်းမှာအငှားချဖို့လုပ်နေတယ်ယူကာဆေကာတို့သူ့ကိုဆက်သွင်းထားပြီးတော့စောင်းရတီဇေကွက်မှာအငှားနဲ့ခေါ်ယူဖို့လုပ်နေတယ်ချိန်ထဲမှာပဲယူနိုက်တက်ဟာအဲရီဘာယီကိုလည်းစောင်းရတီဇေကွက်မှာရောင်းချဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်အဲရီဘာယီဟာဒဏ်ရာပြဿနာတွေများစွာ ဘာရှိနေတဲ့အချိန်သူ့ကိုလိုချင်တဲ့ကလပ်ကဗီလာရီယားပါဆိုတော့ယူနိုက်တက်ကဗီလာရီယားကိုသူတို့ရဲ့ကစားမအလိုက်ပေးပြီးတော့ပေါလ်သောရက်စ်ကိုခေါ်ဖို့ကြိုးပမ်းနေတယ်လို့အရဘ ਾਈ တယောက်ထဲကိုပဲအပိသက်ရောင်းချမယ့်အခွင့်အရေးကိုလည်းသူတို့ဘက်ကစဉ်းစားထားတယ်လို့ဆိုပါရစေအာစနယ်သင်းရဲ့နည်းပြမီခေအာဒီတာနဲ့လက်ရှိနည်းနည်းဒါရိုက်တာအဒူရိုနအူးကစောင်းရည်ဒီဈေးကွက်မှာကလတ်တင်းကိုအားပြဖို့စတင်လှုပ်ရှားနေပြီလို့ဆိုပါရစေလန်ဒန်အီးဗင်းင်းစတန်ဒတ်သတင်းစာရဲ့အဆိုအရအဒူနဲ့မီခေအာဒီတာကဟိုတနေ့ကတွေ့ဆုံခဲ့ပြီးနောက်စောင်းရည်ဒီဈေးကွက်မှာ ကလပ်အသင်းနေနဲ့ဘလူကစားမောင်းတွေကိုလိုအပ်လဲဆိုတော့ဒီကါဆွေးနွေးခဲ့ပြီးစောင်းရည်ဒီဈေးကွက်အတွက်မှာဂရမ်မာတတီအပြည့်သွားဖို့ပြင်ဆင်နေတယ်လို့ဆိုပါရဲအာစနယ်အသင်းရဲ့ဒီတိုက်စစ်မှူးဟောင်းကေဗင်ကမ်ဂါကတော့ကလပ်အသင်းနေနဲ့နီကိုလာဖက်ပေကိုခေါ်ခဲ့တာမှားရွံ့နဲ့ခေါ်ယူမှုမှတ်ဘူးလို့သူကတော့ယုံကြည်နေစေ။မအောင်လဲဆိုတော့82တန်းကြောင်းဖက်ပေခြေစွမ်းမပြနိုင်ပါနဲ့။ပြီးခဲ့တဲ့ရာသီရဲ့ goal ratio ဖန်တီးမှုနှုန်းကိုကြည့်ရင်ဖက်ပေဟာသူရဲ့ခြေစွမ်းနဲ့အကောင်းဆုံးစွမ်းဆောင်မှုတရက်ကိုလောက်ခဲ့တယ်။ဒီနေ့ရာသီအတွက်မှာတော့သူရဲ့မထမ်း တက်ပြူမကျောင်းအနိကပြခံထားရပြီးပရက်ရှာတွေဖြစ်နေပြီမဲ့နီကိုလာဖက်ဖီကိုအာစနယ်နေနဲ့ဝေယူတာမှိုင်းဝင်နေတဲ့အကြောင်းမှတ်ဘူးလို့သူကဆိုခဲ့တာပါဖက်ဖီကိုတော့ပြီးခဲ့တဲ့ရပိုင်တုန်းကအာစနယ်သင်းကသူ့ကို သောရသည့်ဈေးကွက်မှာပဲအပိသက်ရောင်းချဖို့ပြင်ဆင်နေပြီးတော့သူ့ကိုခေါ်ကျင်တဲ့ကလပ်တွေကမျှော်လင့်ထားပြီးကန်လန်းသွားပဲကလပ်တွေကလက်ခံသွားမယ်လို့ဆိုပါရဲ။နောက်တစ်ခုကတော့နာမည်ကျော်စူပါစတားခရစ်စတီယာနိုရော်နယ်ဒိုတယောက်ဒီနိုမိုကီနဲ့ပွဲမှာကလပ်တင်းကစားမသတ္တန်တရှောက် twin go 950ပြေးသွားခဲ့ပြီးဖြစ်ပါရဲ။ရော်နယ်ဒိုဟာကစားမပွား incredible criteria မှာ တကယ်ကိုခြေစွမ်းပြကစားနေသူဖြစ်ပြီး Juventus ရဲ့အနိုင်ကို3-2နဲ့ကဒခုတွင်းနေတာပါအဲ့ဘွဲမှာတွင်းခဲ့တဲ့ twin go ကြောင်း Ronaldo တွေ့ကစားမှတဒံတချောင်း twin go 950တီရှိလာခဲ့တာပါ Sporting Lisbon မှာသူ9ကို twin ခဲ့ပြီး Manchester United မှာ138ကို Real Madrid မှာတော့250အထိ twin ခဲ့လို့လက်ရှိသူ့ရဲ့ Juventus Club မှာ85ကို twin ထားတာပါနိုင်ငတ်လေးရွေးစဉ်အတင်း203ကို twin ထားတဲ့ Ronaldo တွဲဂါမာဘွားမှာ950ပြိနိုင်နေတဲ့ဂါမာဖြစ်လာတဲ့ဒီလိုမျိုးလုံနေတာက3ရောက်ပဲရှိတာပါ Ronaldo နေနဲ့969ကို twin ထားတဲ့ Neymar တိုက်စစ်မှူးကြီး Pele ရဲ့စံချိန်ကိုမီဖို့လဲ29ကိုပဲလုတော့တယ်ဒီချိန်တမှာ Ronaldo က ကိုရီတောက်လျှောက်တွင်းနေပေမဲ့စီဒီအေမှာသူရဲ့တင်းပေါ်တွေကရొနယ်ဒိုကိုညနေသားအယံပေးလို့နေဆိုပြီးဝေဖန်မှုတွေထွက်ပေါ်နေပါတယ်။သတင်းတွေအရ La Gazzetta dello Sport Manzo Di Bo Di Bo နဲ့မခိုက်တို့သတင်းစာတွေရဲ့အဆိုအရရొနယ်ဒိုရဲ့အသင်းပေါ်ဖော်လူဒီဘာလာတို့မခန်စီတို့ဒီ라마ရီအပြင်ဂရာမာ၃လရောက်ကခရစ်စတီယာနိုရొနယ်ဒိုပေါ်ညနေသားပေးလို့နာဟာဒါဟာဂဇာမာတွေကတိုက်တွယ်ဖို့မများတတ်ဘူးဆိုပြီးတော့ဝေဖန်မှုတွေရှိနေတယ်။အဓိကကရొနယ်ဒိုအနေနဲ့သူ့နာကျင်တဲ့ပွဲမှာသူစိတ်ကြိုက်နားခွင့်ယူထားတောင်းဆိုထားပြီး သူကစားကွင်းရတဲ့ပွဲမှာကစားကွင်းရဖို့သူတောင်းဆိုထားတဲ့အထူးခွင့်ရေးယူထားသလိုတာပြေလေ့ကျင့်ကန်မှာလဲခရစ်စတီယာနိုရော်နယ်ဒို ਨੇ ပသက်ရင်လေ့ကျင့်ကန်လုပ်တဲ့အခါမှာလဲပြင်းပြထန်ထန်ဖျက်ထုတ်မှုတွေခြိခိုက်တဟန်ရအောင်မလုပ်ရဘူးလို့လဲညွှန်ကြားထားတဲ့အချက်ကြောင့်ကစားမား၄ဘက်ကရော်နယ်ဒို ਨੇ ပသက်ပြီးတော့စိတ်ပြက်လျက်ရှိနေသလို သို့ပေါ်အေးပီလိုနဲ့အပေါ်ကိုလည်းချိန်တတ်မှုမရှိဘူးလို့ပေါ်ပြထားပါတယ်။ Juventus နဲ့ Dinamo Kyiv ကစားခဲ့တဲ့ Champions League ပွဲမှာအမျိုးသမီးဒိုင်လူကြီးတယောက်တာဝန်ယူထောင်ရက်ခဲ့တဲ့ဒီအမျိုးသမီးဒိုင်လူကြီးဟာဥရောပဘောလုံးလောကရဲ့ပထမဆုံး Champions League လိုပြိုင်ပွဲကြီးရဲ့တွင်လေကားဒိုင်လူကြီးတယောက်ဖြစ်ပထမဆုံးဂျေး တောင်ဝင်ယူပေးအခမ်းရတာပါဒါဟာအမျိုးသမီးဘောလုံးလောကအမျိုးသမီးဒန်လူကြီးတွေအတွက်လည်းတကယ့်ကိုဂုံယူစရာကောင်းတဲ့အချက်ဖြစ်လို့ဥရောပဘောလုံးဖျော်ယူနီဖာကလည်းအနာဂတ်မှာလည်းနောက်ထပ်ဒီလိုမျိုးစီဇန်သွောဖို့ရှိကြောင်းနဲ့ new team တွေဟာမျိုးသားပွဲတွေမှာပါဝင်ပတ်သက်မှုတွေရှိလာဖို့ရှိတယ်ဆိုပြီးတော့유리파ကထုတ်ပြန်ခဲ့တာပါအင်္ဂလန်ပရီးမီးယားလိနဲ့အင်္ဂလန်ကဒီအမှတ်ပေးပွဲစဉ်တွေမှာပေးသက်တွေကိုစပီးပါဝင်ခွင့်ပေးပြီးဆိုတော့ပေးသက်တွေစတင်ပါဝင်ခွင့်ပေးတဲ့အချိန်မှာပဲရုတ်တန့်ကုမ္ပဏီတွေကတော့တို့အနေနဲ့ effect တွေထုတ်ထားတဲ့ noise တွေပေးသက်အတန်တုတွေနဲ့ effect တွေနဲ့ရုတ်တန့်ကြီးပေးသက်တွေကိုဆက်ပြီးပြတတ်သွားပြီးတော့ထည့်သွင်းတောင်းမယ်လို့ဆိုတယ်အခုရပိုင်အတွင်းမှာအရန်ကိုဟောနေပြီးတော့ တကယ်ခြေစွမ်းပြနေတဲ့ကစားသမားတစ်ယောက်ရှိတယ်သူက Jack Grealish ပါ Grealish ကိုလိုချင်တဲ့ကလပ်တွေအများကြီးတွေမှာ Aston Villa အသင်းကတော့သူ့ရဲ့ကစားမကိုဈေးတက်မှတ်လိုက်ပါပြီ Manchester City ကလိုချင်လာတဲ့ Jack Grealish ကို Aston Villa ကပြီးခဲ့တဲ့ညရက်တုန်းကပေါင်သန်း80တက်မှတ်ထားပါပဲအခုမှတော့သူ့ရဲ့ခြေစွမ်းတိုးတက်လာမှုကြောင့်ပေါင်သန်း100အထိဈေးတက်မှတ်လိုက်တယ်လို့ဆိုပါရစေဒါကိုကြည့်ကြည့်အဖြစ် City ဘာဝင် Manchester United နဲ့ထိပ်တန်းကလပ်တွေအတွက် Grealish ကိုခေါ်ယူချင်ရင်တန်းတရာပေးရမယ်လို့ဆိုကြတာပါခြေရမှာပဲ Tottenham စပါကလည်းအင်တာမီလန်ကရောင်းချဖို့ပြင်ဆင်နေတဲ့နောက်ခံလူ ရှူကညာကိုခေါ်ဖို့လုပ်နေတဲ့ဒီကစားမားဟာတကယ်ကိုရည်ချင်းရှိတဲ့ခံစင်မှုပါအင်တာမီလန်ရဲ့ဘတ်3မှာအခုနောက်ပိုင်းမှာပုံမှန်ပ ዛ ခွင့်ရသူဖြစ်တဲ့ဒါမဲ့အင်တာက25နှစ်ရည်ရှိတဲ့ Slovaakia နောက်ခံလူကိုရောင်းချဖို့အစီအစဉ်တွေလို့မီလန်ရှူကညာကိုလည်းသူ့အနေနဲ့ပရီးမီးယားလိဂ်ကိုပြောင်းချင်တဲ့ Tottenham Hotspur ကတော့လက်ရှိချိန်ထိစိတ်ဝင်စားဆဲဖြစ်တယ်လို့ဆိုပါရဲစပါးရဲ့နီးပြဂျိုဆေးမွန်ယူကတော့လက်ရှိမှာကလပ်သေးနေတဲ့ Garabitey ရဲ့အပေါ်ထိတ်ထိတ်ဤသိခင်ရမယ်လို့ဆိုထားတယ် Garabitey ကလက်ရှိမှာချက်က မူမပြေဝမှုကြောင့်ပုံမှန်ကစား권ပြောင်းဆုံးနေပြီးဒီအရာဖြစ်တာပါဝင်နေတယ်။ဂရက်ဘေးချက်ခံမှုပြေဝတဲ့နေ့ဟာတော်တန်န်အတွက်ဒီရဲကိုကောင်းမှုနဲ့နေနေဖြစ်မယ်။သူဟာအချိန်အကြာကြီးဘလို့မကစားခဲ့ရတဲ့အတွက်ကျွန်တော်အနေနဲ့ပွဲတိုင်းသူကိုတုံးဖို့ထက်သူ့ရဲ့ချက်ခံမှုပြေဝမှုကိုသာတစ်ဖြည်းဖြည်းချင်းဆောင်နေရတယ်ဆိုပြီးတော့ဂျိုးဆီမွန်ယူကပြောခဲ့တာပါ။ဆိုတော့တော်တန်ကလက်ရှိမှာဂရက်ဘေးအနေနဲ့မြောက်လန်ဒန်ဒါဘီပွဲကို ပါဝင်ဖို့အရန်ကိုမျှော်လင့်နေပါတယ်။အဲတော့လီဗာပူးသင်းကလည်းဂူဒမာအယ်လ်ဆင်ရဲ့ဒဏ်ရာနဲ့ပြသက်ပြီးထုတ်ပြန်ကြေညာလိုက်တဲ့ရာကင်ကလော့ကတော့အယ်လ်ဆင်ဘက်ကာဟာတကောက်ကျောဒဏ်ရာရနေတဲ့အတွက်ကြောင့်လီဗာပူးရဲ့ပွဲ၃ပွဲလောက်အနားရမယ်လို့ဆိုထားပါတယ်။ဒဏ်ရာပြဿနာတွေဇက်တိုက်ဖြစ်နေတဲ့လီဗာပူးတို့ရဲ့အယ်လ်ဆင်ဘက်ကာထပ်ပြီး တန်ယာရာသွားတဲ့အချိန်သူတို့အနေနဲ့ရန်လူငယ်ကိုဒမလေးကိုအစားထိုးတုံးနေရတယ်သူတို့လီဗာပူးရဲ့နီးပြားရာဂန်ကလော့ဂရန်ကနောက်ပွဲစဉ်တွေမှာကစားမရိကိုတတိထားပြီးတော့ကစားဖို့ ਨੇ သူတို့အနေနဲ့တန်ယာမရဖို့ကဒါအဓိကအူတီကစားသွားမယ်လို့ဆိုပါတယ်အင်္ဂလန်ပရီးမီးယားလိဂ်မှာအင်္ဂါနေ့မှာဆပီးပြီးတော့ပြည်သက်တွေဆောင်းဝင်နေအဲ့ဒါကတော့ပရီးမီးယားလိဂ်မဟုတ်ဘူးအောက်တန်းလိပေါ့ EFFA ကအောက်တန်းလိတွေမှာပြည်သက်တွေဆောင်းဝင်ပြီးတော့အောက်ကလူတန်တောင်းအပါဝင်ကလပ်အသင်း၆အသင်းရဲ့ပွဲတွေမှာပြည်သက်တွေဆောင်းဝင်နေထုံးစံတိုင်းပြည်သက်ဝင်ဝင်ပေးမှု သူ temperature စစ်တာ master data social distance မှာထားတာပြည်သက်တည်းရဲ့အခြေအနေတွေကိုအားလုံးဆောင်ကြည့်တာလေအားလုံးကိုသေချာပြရှင်ပြီးတော့အကောင်းဆုံးလက်ခံနိုင်ခဲ့တယ်။အနာကမှာလည်းဒီတဲ့ပိုတိုးမြင့်တဲ့ပြည်သက်အခြေတော်နဲ့လက်ခံနိုင်မှုရှိတယ်ဆိုပြီးတော့ဘောလုံးလိဂ်ကတော့ထုတ်ပြန်ကျင်းပခဲ့ပါတယ်။ဒါတွေကတော့စေဝန်စားစီယာနောက်ဆုံးရအားကစားတင်းတွေကိုတင်ဆက်ပြတာပါခခုလိုမျိုးစေဝန်စားစီယာအားကစားတင်းတွေကိုနားဆင်ကြည့်နိုင်ကြည့်ရှုလို့ UK match day ရဲ့ Facebook နဲ့ YouTube channel ကို follow လုပ်ထားပါလို့တောင်းဆိုရင်းနဲ့ဒီနှစ်ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါ 老婆